COVID-19 ရေ COVID ာဂ <laughs> ါကြောင့်လုံခြုံရေးတင်းကျပ်ထားတဲ့မြောက်ပြည်မဲဆောက်နေတဲ့ဆက်မဲဆောက်မြို့ပတ်ခိုးဝင်လာတဲ့မြေမွှေးပြောင်းလူသမာဆက်နွယ်အဖမ်းခံခဲ့ရပါတယ်။မြောက်ပြည်မြို့တစ်ဖက်ကမဲဆောက်မြို့နယ်ဇက်မှာထိုင်းလာဝကပါဝင်ပူးပေါင်းဖွဲကကင်းလက်နေတော့တရားမဝင်ခိုးဝင်လာတဲ့မြေမွှေးပြောင်းလူသမာဆက်၂ရက်ကိုအောက်တိုဘာ၁၆ရက်နေ့ညပိုင်းမှာဖမ်းဆီးမိခဲ့တာပါခိုးဝင်လာသူဆက်၂ရက်ကိုထိုင်းနိုင်ငံရဲတပ်ဖွဲ့ကိုအပ်ပြီးတရားဥပဒေရေးရာအတိုင်းအေးအေးဆေးဆေးဆောင်ရွက်သွားမယ်လို့ဆိုပါတယ်။ နိုင်မျို आ, းတစ်ဖက်ကမ်းထိုင်းနိုင်ငံမဲဆောက်မြို့မှာရွှေပြောင်းမြို့မှာနှူးကိုကိုဗစ် -19 ရောဂါတွေ့ရှိပြီးထိတွေ့သူ၉ဦးကိုစစ်ဆေးကြရ၃ဦးမှာအော်ဒေါ်လာ16000ယန်းလေးကရောဂါပိုးတွေ့ရှိပြီးရတော့ထိုင်းမြေမှာချစ်ကြည်ရာအမှတ်နှစ်ကိုယာယီပိတ်သွားမယ်လို့တက်ခင်အမှုကကြေညာထားပါရခင်ဗျာ